comfort zone လို့ပြောလိုက်ရင်လုံခြုံတဲ့နေရာလို့ထင်ကြလိမ့်မယ်ဒါပေမဲ့အဲ့ဒီ comfort zone ကမင်းရဲ့အိမ်မက်တွေတိတ်ဆုံးတဲ့နေရာလေးဖြစ်နိုင်ပါတယ်ကျွန်တော်မိကုန်းတစ်ခုမေးချင်ပါတယ်ဒီကမ္ဘာပေါ်မှာအန်ရဲ့အများဆုံးနေရာကဘယ်နေရာလဲလူအများစုကစစ်မြေပြင်တောနဲ့ဒို့မဟုတ်ပင်လယ်ကြီးလို့ထင်ကြလိမ့်မယ်တကယ်အန်ရဲ့အများဆုံးနေရာက comfort zone ပဲဖြစ်ပါတယ် comfort zone ထဲမှာနာကျင်မှုလည်းမရှိဘူးစွန့်စားရမှာလည်းမရှိဘူးရှုံးနေရမှာလည်းမကြောက်ရဘူးဒါပေမဲ့အောင်မြင်မှုလည်းမရှိပါဘူးတင်မောတစည်းကိုစိတ်ကမ်းမှာကန့်ကတ်ထားမယ်ဆိုရင်မုံတိုင်းတန်လည်းခံရမှာမဟုတ်ဘူးလိုင်းကြီးတွေရဲ့တန်လည်းခံရမှာမဟုတ်ဘူးအန်ရဲ့လည်းမရှိနိုင်ပါဘူးဒါပေမဲ့အဲ့ဒီတင်မောကိုစိတ်ကမ်းမှာရပ်ထားဖို့အတွက်တီဆောက်ထားတာမဟုတ်ပါဘူးပင်လယ်ကိုဖြတ်ဖို့လိုင်းတန်ကိုရင်ဆိုင်ဖို့ခရီးတွေတွားဖို့အတွက်တီဆောက်ထားတာဖြစ်ပါတယ်လူတွေလည်းထို့နည်းအတူပါပဲ comfort zone ထဲမှာနေရတာလုံခြုံတယ်လို့ခံစားရပါလိမ့်မယ်အဆင်ပြေတယ်မပင်ပန်းမှုဒါပေမဲ့ကြီးထွားမှုလည်းရှိမှာမဟုတ်ပါဘူးစာအုပ်တော်ကိုဖတ်တဲ့ပထမဆုံးနေ့မှာမင်းအဲ့ဒီစာအုပ်ကိုနားလည်ဖို့အတွက်ခက်ခဲလိမ့်မယ် business တစ်ခုကိုစတင်တဲ့နေ့မှာမင်းအမားတွေလုပ်မိလိမ့်မယ် public speaking ကိုစပြီးတော့မှလုပ်တဲ့အချိန်မှာမင်းရဲ့အတန်တွေတုံ့ဟီနေလိမ့်မယ်ဒါပေမဲ့အဲ့ဒီမတက်တာမှုခံစားရတဲ့နေရာမှာပဲမင်းရဲ့ကြီးထွားမှုဟာစတင်မှာဖြစ်ပါတယ်အိပ်ပြာတကာကိုကြည့်ပါပိုးလောင်းဘဝမှာအိမ်ငယ်လေးကနေရုံထွက်တဲ့အချိန်ဟာအခက်အခဲဆုံးပါပဲတစုံတစ်ယောက်ကတနာလို့ဆိုပြီးတော့အိမ်လေးကိုဖောက်ပေးလိုက်ရင်အဲ့ဒီလိပ်ပြာဟာပြန်နိုင်တော့မှာမဟုတ်ပါဘူးဘာလို့လဲဆိုတော့ရုံးကန်ရရဲ့လမ်းစဉ်ကပဲသူ့ရဲ့အတောင်ပံတွေကိုတန်မာစေလို့ဖြစ်ပါတယ်လူတွေလည်းအဲ့လိုပါပဲမင်းရှောင်နေတဲ့အခက်အခဲတွေကမင်းကိုတန်မာလာစေမဲ့တင်ငန်းစာတွေဖြစ်ပါတယ် comfort zone ကမင်းကိုလုံခြုံမှုပေးနိုင်ရင်ပေးနိုင်လိမ့်မယ်ဒါပေမဲ့မင်းရဲ့အိမ်မက်တွေစီရအောင်တော့မင်းကိုမခေါ်ဆောင်သွားပေးနိုင်ပါဘူးတတိယပါတင်မောတစီရဲ့တန်ဖိုးဟာစိတ်ကမ်းမှာဘလောက်ရက်ထားလဲဆိုတာအပေါ်မှာမမူတည်ပါဘူးပင်လယ်ကိုဘလောက်ရဲရဲဝံ့ဝံ့ဖြတ်ကျော်ခဲ့လဲဆိုတာအပေါ်မှာပဲမူတည်ပါတယ်မင်းဘဝလည်းဒီလိုပါပဲလုံခြုံနေုံနဲ့မင်းဘဝဟာတန်ဖိုးမရှိနိုင်ပါဘူးပြီးထွားဖို့အတွက်တစ်ခါတလေမတက်မတာဖြစ်ခြင်းကိုလည်းမင်းရွေးချယ်ရပါလိမ့်မယ်မင်းရဲ့အိမ်မက်တွေက comfort zone ရဲ့အပြင်ဘက်မှာမင်းကိုစောင့်နေပါတယ်မင်း comfort zone တွေကနေမထွက်လာသေးတော့အဲ့ဒီအိမ်မက်တွေကမင်းစီရောက်လာမှာမဟုတ်ပါဘူး Life Experiences by Shin